ကျွန်တော်ကနှစ်ပတ်ရှိကဲကန်သေးလိုက်ပါတော့မယ်ကန်သေးလိုက်ရောကဲကဲလူမယ်လူမယ်နှစ်ပတ်နဲ့အေးဟုတ်ကဲကလေးငယ်တွေကတော့အစိတ်နဲ့အခုချိန်မှာကစားသမားဘောလုံးကစားသမားတွေကတော့စိတ်တွေဖြစ်နေပါသေးဟုတ်ပါတယ်။